အားလုံးပဲမင်္ဂလာပါကျွန်မဒီဗီဒီယိုလေးမှာကဒီ Dibac plugin လေးရဲ့အသုံးပြုတဲ့ရေးဆွဲတဲ့နည်းလေးကိုအနည်းငယ်လေးပြပြပေးမှာဖြစ်ပါတယ်ဒီမှာပါနော်ဒါလေးပေါ့ Dibac အဲ့ဒါဆိုရင်ကျွန်တော်တို့ဒီ Dibac ဆိုတာလေးကိုဒီကိုဆွဲမဲ့ drawing area ပေါ်မှာခေါ်ထည့်ဖို့ဆိုရင်တော့ပုံမှန်ကျွန်တော်တို့ဒီ view တွေကိုသွားမယ်2 bar ကိုသွားမယ်2 bar တွေကနေမှ2 bar တွေကိုပဲပြန်ရွေးမယ်နော်နှစ်ခုရှိတယ်ပေါ့2 bar ကိုဖွင့်လိုက်2 bar ရဲ့ option ရဲ့နှစ်ပိုင်းရှိမယ်အဲ့ဒီမှာကျွန်တော်2 bar ကိုသွားမယ်ပေါ့ဒါဆို2 bar ထဲမှာမှ Dibac ဆိုတော့ D နဲ့စတာပေါ့သူကအစဉ်တိုင်းဆိုတော့ A B C D ပေါ်ပိုင်းမှာပဲရှိမယ်နော် Dibac ဆိုတာလေးကိုအမှန်တလေး box လေးထဲမှာချစ်ပေးလိုက်မယ်ပေါ့ဟုတ်ပြီနော်အဲ့တော့မူရင်းရှိတဲ့အောင်ကျွန်မကဒီမှာလာပြီးချစ်လိုက်တော့အမှန်တထုတ်လို့ဖြစ်တော့ဒီမှာမရှိတော့နော်ဒီမှာပြန်ချစ်ပေးလိုက်မယ် okay ရောက်လာဟုတ်ပြီနော်ဒီဟာလေးကိုနော်ဒီမှာလာပြီးတော့မှဖွင့်ပေးရမယ်ပေါ့ okay close နဲ့ထပ်မယ်နော်အဲ့တော့ဒီ Dibac ဆိုတဲ့ဒီ plugin ကကျတော့ကျွန်တော်တို့ဒီ plan ပုံပေါ့နော်ဒီ SketchUP မှာပဲ plan ပုံတွေဆွဲလို့ရတယ်တခါလေ 3D တွေထောင်လို့ရတယ်ပေါ့နော်အဲ့တော့အရင်ကကျတော့ကျွန်တော်တို့အရင်ဒီဟိုပါပေါ့ two sets တွေသုံးလုံးကကျတော့ကျွန်တော်တို့မလုပ်ခဲ့တော့ဆိုရင် 2D ကို AutoCAD နဲ့ဆွဲခဲ့တယ်ပြီးရင်ဒီ SketchUP ထဲကိုယူတယ်နော်အဲ့ plan ပုံကိုပြီးရင် 3D နဲ့ဒီ SketchUP နဲ့ပြန်ထောင်တယ်ပေါ့နော် 3D design ပြန်ဆွဲတယ်ပေါ့အဲ့တော့ဒီမှာကကျတော့တခါလေဒီမှာ plan ပုံဆွဲလို့ရတယ် plan ပုံထုတ်လို့ရမယ်ပြီးရင်တခါလေ 3D ပြောင်းပေးတယ်ပေါ့ convert to 2D 3D ဆိုပြီးဒီမှာပါတယ်ပေါ့ဟုတ်ပြီနော်တော်တော်အသုံးဝင်တယ်ပေါ့နော်အဲ့တော့ကျွန်တော်လောလောဆယ်အကြမ်းကြီးလေးဒီမှာပြပြလိုက်မယ်ပေါ့အသုံးပြုရတဲ့ function လေးတွေပါတဲ့ဟာလေးတွေကိုအရှိဆုံးကကျတော့ wall ပေါ့ဟုတ်ပြီနော် wall ရေးဆွဲမယ် draw walls from point to point အဲ့တော့သဘောကတော့ draw တွေ wall တွေရေးဆွဲနိုင်တယ်ပေါ့အဲ့တော့ဒုတိယတစ်ချက်က parallel wall ဆွဲပြီးသား wall တစ်ခုကနေမှအပြိုင်ဖြစ်တဲ့ wall တွေကို auto ကျွန်တော်တို့ကလွယ်လွယ်ကူကူထပ်ပြီးတော့ယူနိုင်တယ်ပေါ့နောက်တစ်ခုဆွဲပြီးသား wall တွေကိုမှ extend shorten ထပ်ပြီးတော့မှအလျားတွေပြန်ပြီးတော့မှတူကျင်သလားရှည်ကျင်သလား wall တွေကိုဆွဲဆက်နိုင်တယ်တူဝင်အောင်ပြုလုပ်နိုင်တယ်ပေါ့လွယ်တယ်ပေါ့နော်လွယ်လွယ်ကူကူဆွဲနိုင်တယ်နောက်တစ်ခုကကျတော့ door တခါလေဒီ plan ပုံမှာ door တွေလည်းထည့်မယ် window တွေလည်းထည့်လို့ရမယ်ပေါ့ဟုတ်ပြီနော်အဲ့တော့ဒီမှာ component တွေအဲ့တော့ plan ပုံမှာဆိုရင်ကျွန်တော်တို့ကသူ့ရဲ့အဆောက်အဦရဲ့အခန်းပွင့်ရဲ့ပုံမူတည်ပြီးတော့မှအိတ်ခမ်းဒီလိုဆောင်ကန်းဖျားကန်းဆော့တဲ့ပြင်ပေါ့လိုအပ်တဲ့ component တွေလည်းတခါလေ plan ပုံအတိုင်းထည့်ပေးမယ်ပေါ့ထည့်လို့ရတာပေါ့နော်အဲ့လေကားတွေလည်းထည့်လို့ရှားမယ်ပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ plan ပုံမှာလိုအပ်ချက်တွေရှိတဲ့အတိုင်းထည့်ပြီးတဲ့အခါမှာ 3D ကို convert ပြောင်းလဲပြီးတော့မှပုံပေါ်လို့ရတယ်ပေါ့ဟုတ်ပြီနော်အဲ့တော့ 2D လည်းထုတ်လို့ရမယ် 3D လည်းပြောင်းလို့ရပါတယ်ဒါဆိုရင်တော်ကိုသုံးဝင်ပါတယ်နော်အဲ့တော့ကျွန်တော်အခုဒီညားလေးထုတ်လိုက်တဲ့ကြိုင်နဲ့ဒီအသုံးပြုလို့ရတဲ့ဒီဝေးအပိုင်းလေးတွေသုံးလို့ရမလဲဆိုတာလေးကိုသိဖို့အတွက်ဆိုတော့ဒီမှာဒီ mouse ရဲ့เนาะဒီ wheel လေးတင်လိုက်တဲ့ကြိုင်နဲ့အောက်မှာသူကဒါဆိုရင် wall draw walls from point to point ဆိုပြီးပြောတယ်အဲဒီမှာဒီလိုပဲနောက်တဲ့အသီးသီးပေါ့เนาะအဲ့လိုမျိုးလေးတွေပြောဖို့အတွက်ဆိုရင်ကျွန်တော်တို့ကတကယ်လို့တစ်ခါဒီမှာကိုယ့်စီမှာပြောင်းနေတယ်ဆိုရင်ဒီမှာတော့ပေါ်ထည့်မလဲပေါ့ဟုတ်ပြီเนาะဒီ plugin မှာပဲဖြစ်ဖြစ်ဒီ large two sets တွေမှာပဲဖြစ်ဖြစ်ဟုတ်ပြီเนาะဒီမှာဆိုရင်ကျွန်တော်တို့ rectangle ဒါအားလုံးသူ့ရဲ့နာမည်နဲ့လောက်ဆောင်ပုံတွေကိုဒီမှာစာပိုင်လေးတွေနဲ့ပြောထားတယ်ပေါ့เนาะဒီ box လေးတွေနဲ့အဲ့လိုလေးတွေမပေါ်ဘူးဆိုရင်ကျွန်တော်အတိုင်းပဲကျွန်တော် view လေးကိုသွားမယ်2 bar ကိုသွားမယ်2 bar ကိုသွားရင်ကျွန်တော်ခုနပြောခဲ့တယ်2 bar ရဲ့ option ရဲ့နှစ်ပိုင်းရှိတယ်နှစ်ပိုင်းလေးကနေမှเนาะခုနလိုမျိုးဒီကျွန်တော်တို့နာမည်လေးတွေပြောင်းနေရင်ဒီမှာသွားထည့်မလဲဆိုရင် option တွေကနေမှဒီမှာ show screen text on 2 bar ဆိုတာလေးကိုအမှန်ကြီးလေးသွားချစ်ပေးလိုက်ဒါလေးပြောင်းနေခဲ့မယ်ဆိုရင်အမှန်ကြီးလေးပြုတ်နေခဲ့မယ်ဆိုရင်ဒီမှာမပေါ်တော့ဟုတ်ပြီနော်အဲ့တော့ဒီမှာသူခုမှမပေါ်တော့ဟုတ်ပြီနော်ဒီ last two set ပေါ်တော့ထားမယ်ဆိုရင်လည်းသူကဘာဖြစ်လို့မပြောတော့ဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့ကခုနလိုမျိုးလေးပြောရဲဆိုရင်တော့အကြမ်းမြင့်လေးကိုနော်ဒီ two လေးရဲ့အသုံးပြုပုံလေးတွေကိုဒါကိုလွယ်လွယ်ကူကူမြင်နိုင်တယ်ပေါ့ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့က view လေးကပြန်ခေါ်ထည့်မယ်နော် view bar လေးက option က show screen tips on 2 bar ဆိုတာလေးကိုဒါအမှန်ကြီးလေးချစ်ပေးကြလိုက်မယ်ဟုတ်ပြီနော် close နဲ့တွက်မယ် okay ဒါဆိုရင်ကျွန်မကဒီနေ့ Dibac ရဲ့အကြမ်းမြင့်ပေါ့နော်အနည်းငယ်အသုံးပြုရတဲ့ချက်လက်လေးတွေကိုပြပြပေးခဲ့တဲ့ဗီဒီယိုလေးကိုဒီမှာပဲနားလိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်